ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာချစ်ပရိသတ်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးတော့မယ့်အကြောင်းအလေးကတော့ခင်ဗျာသူမကိုအရှက်ခွဲဖို့အကွက်ချက်ချက်စီစဉ်ခဲ့တယ်ဆိုရဲနေရူရဲ့အကြောင်းကိုပြောပြလာတဲ့နေရူရဲ့ကောင်မလေးဟောင်ကောင်မလေးပဲဖြစ်ပါတယ်နော်သူမကိုအရှက်ခွဲဖို့အကွက်ချက်ချက်စီခင်နေဆိုရဲနေရူအကြောင်းကိုဆက်ခရင်ရှော့နဲ့တကွပြောပြလာတဲ့ဟောင်ကောင်မလေးပဲဖြစ်ပါတယ်တိုးဆောင်နေရူကတော့တမိစားကိစ္စတွေနဲ့ပတ်သက်ပြီးအမြဲတမ်းပြဿနာတွေဖြစ်ခဲ့ရတဲ့သူတွေဖြစ်ပါတယ်နေရရဒီတစ်ခါမှလဲသူ့ရဲ့ချစ်သူမန္တလေးသူလေးဟောင်ကောင်မလေးနဲ့ပြဿနာတွေဖြစ်နေပြီးတယောက်နဲ့တယောက်ပို့တွေပြိုင်ဆိုင်တင်လမ်းကွဲရတဲ့အကြောင်းရင်းကိုပြောဆိုလာကြတာပဲဖြစ်ပါတယ်နော်ဟောင်ကောင်ကတော့နေရရသူ့မကိုအရှက်ခွဲဖို့အကွက်ကြက်ကြက်စီစဉ်ခဲ့တယ်ဆိုပြီးဆက်ခွေရှုံးနေတကွာခုလိုပဲပြောလာပါတယ်နော်သူနဲ့ပြမနောက်တယောက်နဲ့အီဒါအဲ့လူမမိမရှိမှမသိဘူးတိလေတိရောလုံးဝမဆက်သွယ်ရပါဘူးအခုထိဒါကိုပြောထားတဲ့စာရယ်ယူဖို့ငါနဲ့တကူးတကတွေ့ကျင်တာကိုငါမှတော့ချက်သေးတော့တန်ရောစီနေတကူးနဲ့သွားတွေ့ခဲ့တာငါဖုန်းကိုခိုးကြည့်ပြီးစကရင်ရှော့တွေရိုက်ထားတယ်ခူးကြတော့ဒီလိုအချက်တွေခွဲဖို့ငါကိုမျှခေါ်ခဲ့တာဆိုပြီးသူ့ရဲ့ Facebook စာမျက်နှာမှာပြောလာတာပါပဲနော်ဟောင်ကောင်မလေးကတော့နေရွေးနဲ့ပြမနောက်တယောက်နဲ့ပတ်သက်ခဲ့တာဖြစ်ပြီးထိုလူကအိမ်တော်ရှိမှန်းသိတဲ့အချိန်မှလည်းအဆက်အသွယ်ဖြတ်တောက်လိုက်တယ်လို့ပြောလာပါတယ်ဒါအပြင်နေရွေးကလည်းသူမနဲ့ပြက်ပြီးမှသူမကိုရန်ကုန်ခေါ်ပြီးသူမအိတ်နေတဲ့အချိန်မှာပဲဖုန်းယူပြီးစကရင်ရှော့တွေယူလာတယ်လို့အခိုင်အမာပြောဆိုခဲ့တာလည်းဖြစ်ပါတယ်နော်ချစ်ပရိသတ်ကြီးတို့အတွက်ကျွန်တော်တင်ဆက်ပေးလိုက်တာလည်းဖြစ်ပါတယ်ခင်ဗျာ